ရောက်နေတာဒီကညီမတွေနဲ့ညီတွေနဲ့ပြောကြည့်တော့အဲအဲ့ဒါဆိုလုပ်ပေးမယ်ပေါ့နော်အဲဒီလိုမျိုးလုံးကြမယ်ပေါ့ဒီလိုလုံးလုံးလုံးလို့ရှိရင်ကောင်းမယ်ပေါ့နော်အဲပြီးတော့ပစ္စည်းတွေလည်းကိုယ့်ရဲ့ tradition နဲ့ဝစားတွေလည်းအဲ့လိုကြောညာခြင်းနဲ့ပေါ့နော်အဲတိုက်တဲ့လူတွေဝယ်ကြပေါ့နော်အားပေးကြပေါ့နော်အဲအဲ့ဒီတော့လည်းစိတ်ထားကောင်းကောင်းလေးထားပြီးတော့ရိုးရအစားအသောက်လေးလည်းပို့ထုတ်မယ်ပေါ့နော်ရိုးရအစားအသောက်လေးတွေဘယ်ဟာဘယ်ဟာကောင်းတယ်ပေါ့နော်အဲအဲ့ဒီမျိုးဒီ idea လေးတစ်ခုရပါပြီးတော့အဲရောင်းဖြစ်သွားတာပါအမအရင်ပြောကောင်းတယ်ဟိုဆိုရောင်းတော့မရောင်းတတ်ဘူးဒါပေမဲ့ဟိုစပြီးတော့ဟိုဟာဖြစ်တယ်ရလေဟိုစိတ်အရင်ပြောကောင်းတယ်ဟိုတယောက်တယောက်အဲ့လိုမျိုးဟိုဒီလိုက်လေတစ်ခါမှလည်းမလုပ်ဘူးဒါပေမဲ့ဟိုဟိုမောင်လေးဖိုးစော်ကလည်းအဲ့ဒါအမကြီးလုတ်ကြအောင်ဆိုပြီးတော့အဲ့နဲ့လုတ်ဖြစ်သွားအဲစရောင်းနေတဲ့ကတော်တော်ရောင်းကောင်းပါတယ်အရင်ကျင်တတ်ပါတယ်အားပြည့်လူတွေအရင်ကျေးဇူးတင်ပါတယ်ဟုတ်အာမော်ရယ်ကွန်ထရက်ဟာတော့အရန်အရောင်းရတယ်နောက်ပြီးတော့ဟိုဟာပေါ့ညီကြီးဟာလည်းရောင်းရညီရနှစ်စုံရောင်းလိုက်ရတယ်တားလည်းတစ်စုံလားနှစ်စုံလားမသိဘူးအဲ့လိုရောင်းလိုက်ရတယ်သူကတော့အများဆုံးရောင်းရတာပေါ့ကွန်ထရက်ကတော့အဲတော်များပါတယ်တော်တော်များပါတယ်ရုပ်မကြည်တာတွေရောပြီးတော့ဖုန်းကဟိုလေးလုံးပြည့်နေတော့ကော့မက်ကဘယ်ဟာဖောက်လို့အဲ့လိုလေးတွေပေါ့မာလည်းဟာနဲ့ဒါပေမဲ့အရန်ပြောဖို့ကောင်းပါတယ်အဲ့လိုရောင်းဘလို့ရမလဲဟိုပထမတော့ဘလို့လုံးဝမလဲမသိဘူးဟိုဖြစ်ပါမလားပေါ့နော်အဲ့လိုပေါ့စိုးရိမ်စိတ်လေးနဲ့ပေါ့ဒါပေမဲ့တကယ်လဲရောင်းရင်ရောင်းရင်းနဲ့အကုန်လုံးကလည်းအားပေးတယ်ကိုအမှုပညာမောင်တို့ကလည်းဟာမမဆောင်းအောင်လဲဟာအမကြီးဝယ်မယ်ဆိုအားချက်ချင်းအားပေးတော့လည်းငွေတွေလွှဲအဲ့လိုပေါ့မောင်လေးဖုန်းရှာလဲအားချက်ချင်းအဲ့လိုမျိုးအကိုရွေးပေးပါအစင်ဆိုပြီးတော့အဲ့လိုကိုအမှုပညာမောင်တို့ကပြလာတော့ပျော်တာပေါ့နော်အဲ့အဲ့လိုမျိုးပေါ့ကျန်တဲ့လူအပြင်ကရခိုင်လူမျိုးတွေလည်းအများကြီးနိုင်ငံခြားကလည်းအကုန်မှားတာပေါ့နော်နိုင်ငံခြားကလည်းမှားနိုင်ငံခြားကတော့မပို့နိုင်သေးဘူးပေါ့နော်အဲ့လိုမျိုးကြီးဖြစ်နေတာအဲ့လိုမျိုးဟုတ်အပြည့်ပြိတ္တာလို့ဒီကျေးဇူးများကြီးကျေးဇူးများကြီးတင်ပါတယ်နိုင်ငံသားပို့နိုင်အောင်လည်းကြိုးစားပါမယ်ပြောစရာလည်းကောင်းပါလေဝမ်းသာစရာလည်းကောင်းတယ်ဟုတ်ကျေးဇူးလည်းတင်ပါတယ်ဒီပွဲကိုစီစဉ်ပေးတဲ့မောင်လေးဖိုးစော်တို့အလားအကုန်လုံးကျေးဇူးတင်ပါတယ်ဘာဖီလင်းနဲ့မှတော့မတူပါဘူးဘာအလုပ်လည်းသူလုပ်ရတယ်ဘာတော့ပျော်လဲပျော်ရတယ်ပြီးတော့အောက်ကကွန်မန့်တွေလည်းဖတ်ကြည့်တော့အကောင့်တွေပဲတွေ့ရတယ်ဘောနော်အဲ့ဒီပုံမှာလည်းတကယ်ကိုဝမ်းသာစရာကောင်းပါလေစိတ်လုံရစရာကောင်းတယ်တခုတက်လာတိုင်းနှုတ်ဆက်တယ်ဘောနော်ကိုနေတဲ့မင်္ဂလာပါကိုနေတဲ့ဟာတာလီစွာပါကိုနေတဲ့ကိုလူမျိုးတော်ပါဗမာနေရခိုင်နဲ့ပြင်းနေကြတယ်ကျွန်တော်တို့ကဗမာနော်လေအဲ့လိုမျိုးတွေဘောနော်ဟုတ်ပါတော့ပါလေ sorry ပါအဲ့လိုမျိုးပျော်စရာကောင်းပါလေတကယ်ကိုအားလုံးအားပေးတဲ့အတွက်တိုင်းသားပေါင်းစုံအားလုံးအားပေးတဲ့ကြီးစင်းများကြီးပါလေဟုတ်ကဲ့ပါဝမ်းနဲ့ဝမ်းသာပါလေ